မြတ်စွာဘုရားကလည်းဘယ်သွားသွားသူ့ရဲ့အသက်အန္တရာယ်ကိုကာကွယ်ဖို့အတွက်တန်ခါ900ကိုခော့ခော့သွားရတယ်။တိတကူဆရာတော်ကြီးဆိုတာအင်မတန်မှစာတက်တယ်ဖဖို့တို့နဲ့နှိုင်းရှင်ဆရာတော်မရှိဘူးအဝေးကြီးပဲ။သူ့ရဲ့အနေထားသူ့ရဲ့ဘဝဖဖို့တို့နဲ့ဘဝနဲ့အနေထားနဲ့တခြားစီဘာမှမဆိုင်တာ။သူ့အနေထားကြီးကတကယ် heavy ပဲ။စာတက်ပြီးတဲ့ပုံကိုကြီးပဲ။ဒါပေမဲ့အဲ့လိုစားတက်ပေးခဲ့ပုံကိုကြီးတယောက်ကဒီလိုစကားမျိုးကြီးပြောလိုက်မယ်လို့ဖုန်းတို့မထင်တော့ဘူးအမှန်တကယ်တော့ဒါဟာမြတ်စွာဘုရားကိုဆွဆွဲပုတ်ခတ်အတ္တရီဖြစ်တယ်လို့ဖြစ်သွားတယ်တိတိကိုဆရာတော်ဘုရားကြီးဆိုတာလဲဗုဒ္ဓဘာသာတွေကတယောက်ဖုန်းတို့လည်းဗုဒ္ဓဘာသာတွေကတယောက်တိတိကိုဆရာတော်ဘုရားကြီးကဗုဒ္ဓဘာသာကိုပိုင်တာမဟုတ်ဘူးသူမပိုင်ဘူးဗုဒ္ဓဘာသာဗုဒ္ဓဘာသာကိုပိုင်တာကဗုဒ္ဓဘာသာလူမျိုးတွေအကုန်လုံးပိုင်တယ်ဗုဒ္ဓဘာသာလူမျိုးတွေအကုန်ပိုင်တယ်ဒါကြောင့်ဗုဒ္ဓဘာသာတွေကတယောက်ဖြစ်တဲ့ဒီဆရာတော်ကြီးတစ်ပါးကဘုန်းဘုန်းတို့မြတ်စွာဘုရားကိုဆွဆဲပုတ်ခတ်လိုက်တာဒါကြီးကမဖြစ်သင့်ဘူးဘုန်းဘုန်းတို့အနေနဲ့ဒါကောင်းကောင်းမွန်မွန်ပြန်လည်ပြီးတော့တုတ်ပြန်သင့်တယ်လို့ယူဆတယ်အဲ့ဒီမှာသတိထားရမှာကမဆဲရဘူးမဆူရဘူးเนาะမဆဲရဘူးမဆူရဘူးကိုကသူ့ကိုသွားဆဲမိရင်အဲ့ဒီအပြစ်ကိုပဲခံရမှာသူ့မှာရဟန်းတစ်ပါးဖြစ်နေတဲ့အတွက်ကြောင့်မင်းအွန်လိုင်းရဲ့ဆရာဘယ်တော့ပဲဖြစ်နေပါစေတီလာတမာရီရှိတယ်ကိုကသွားဆဲလိုက်လို့ရှိရင်သူ့မှာတီလာတမာရီရှိရင်ရှိတယ်လို့ကို့မှာတံပြန်တဲ့အာကုတ္တအကျိုးတရားတွေကိုပြန်ခံစားရမှာအမှန်တမ်းမှကြောက်စရာကောင်းတယ်။နှွေဦးတော်လေးအစမှလည်းပဲကောက်ကောက်မုံမုံနဲ့ပြန်လဲချိပပဖို့ပဲဖဖို့ကပြည်သူလူထုကိုပြောခဲ့တာဆဲဖို့ဆိုဖို့အာမပေးခဲ့ဘူး။ဘာကြောက်လဲဆိုရင်တော်လန်ကြီးလုံနေတဲ့ဖဖို့တို့ပြည်သူတွေကိုဖဖို့ကငရဲကိုမပို့ခြင်းဘူး။အဲကြောင့်ဖဖို့ပြည်သူတွေကိုဖဖို့ငရဲမကြစေခြင်းငရဲမပို့ဘူး။ဒါကြောင့်ဒီဆရာတော်ကြီးအခုအပြောမှအဆုံမှအတွေးခေါ်ရီမှာပြီးလမ်းနေချော်သွားတယ်ဆိုရင်အဲ့ဒါကိုဘုန်းဘုန်းတို့ကောက်ကောက်မုံမုံပြန်လဲပြီးတုတ်ပန်ခြေပကြတာပေါ့ဗျာဒါပေမဲ့တွားတော့မဆဲနဲ့သူ့မှာတီလာတမာရီရှိတယ်ဘုန်းတို့ပြည်သူတွေငရဲခံရလိုက်မယ်မလုတ်ကောင်းဘောနော်ဆိုတော့ဒီလိုဆရာတော်ဘုရားကြီးကစာပေအင်မတန်မှအလွန်တက်လာပါတယ်ဒါပေမဲ့အနာသိမိနောက်ပိုင်းမှာမဲရောက်လိုက်တဲ့လက်ပွန်းတတိပေါင်းပြီးတော့ဇက်ဆရာအလိုကျသူကပြနေတယ်သူရဲ့သီလကုံတမာရီကုံတွေကမှမငှဲ့ညာပဲနဲ့ပြည်သူတွေလူတိုင်းတဲ့ပစ္စည်းလေးပါးတွေကမှမငှဲ့ညာမထောက်ထားပဲနဲ့စိတ်ကောင်းစီအလိုကျသူခမကျိုးဆွဲရာကပြနေရတယ်ဖဖို့တို့စူလာဝကပါဠိထဲမှာအဋ္ဌာဏမေတံဂါထာဆိုတာရှိတယ်အဲ့ဒီဂါထာလေးကိုဖဖို့တို့အမြဲတမ်းရွတ်တယ်အဋ္ဌာဏမေတံဘိကဝေနဝကတော့ယံပရုပကမေနတထာဂရံဇီဝိတာဝရောပိယအနုပကမေနဘိကဝေတထာဂရာပိနိဗ္ဗာယံတိဆိုတဲ့ဂါထာလေးအဲ့ဒီဂါထာလေးကဘာကိုပြောတာလဲဆိုရင်မြတ်စွာဘုရားကပြောတာနော်ယဟန်တို့တဲ့သူတပားတက်လို့ငါဖះမသေးဘူးတဲ့သူတပားတက်လို့ငါဖះသေရိုးထုံးစံမရှိဘူးတဲ့မြတ်စွာဘုရားကိုယ်တိုင်ပြောထားတာမြတ်စွာဘုရားကိုသူတပားတက်လို့မသေးဘူးတက်လို့လည်းမရဘူးအဲ့လိုတက်လို့မရအောင်လေးသိင်ချင်းနဲ့ကဘာတသိင်ပါရမီဖြည့်ထားရတာဘုဖုံတို့ဖះကိုလောက်ကြံလို့မရဘူးလေသိင်ချင်းနဲ့ကဘာတသိင်ပါရမီဖြည့်ထားရတာလုံးဝလုံးဝတက်လို့မရအောင်ဒေဝရတ်တော်မှဖះကိုတက်ဖို့အမျိုးမျိုးစူးစမ်းခဲ့တယ်ဖះဘာမှမဖြစ်ဘူးလေဖះကိုမြမတယောက်ကလည်းတက်လို့မရအောင်သကြာမင်းကလည်းတက်လို့မရအောင်မာနကလည်းတက်လို့မရအောင်ဒေဝရတ်လိုရောက်ဖမျိုးကလည်းတက်လို့မရအောင်ဘယ်သူမှကိုတက်လို့မရအောင်ဘာလို့တက်လို့မရတာလဲဖះဖြစ်နေလို့လေသိချင်းတဲ့ကဘာတသိပါရမီဖြည့်ထားတာဗျအလကားဖြည့်ထားတာမှမဟုတ်တာငါဘုရားကိုတဲ့ဘသူတက်လို့မှ
မသိဘူးတဲ့ငါဖះကိုတက်လို့မရဘူးနောက်တစ်ခုကငါဖះဆိုတာကတက်တယ်ပြည့်အောင်ငါဖះနေလို့ရတယ်ငါဖះပရိနိဗ္ဗာန်ဆန့်စရာအကြောင်းမရှိဘူးတဲ့တက်တန်းမပြည့်မချင်းဘုရားမြတ်စွာဘုရားပွင့်တာကနှစ်တန်းတရားတွင်မှာဒါပေမဲ့ဖះတို့ရဲ့မိသည်ဟာ၅ဘုံကို၄ဘုံပဲနေတယ်တရားတန်းမှာ80ပဲနေဒါဖះတိုင်းပဲနှစ်ပေါင်း1000တန်းမှာဖះပွင့်တယ်ဆိုရင်800ပဲနေတယ်1000ပြည့်အောင်မနေဘူးနှစ်ပေါင်း1000တန်းမှာဖះပွင့်တယ်ဆိုရင်8000ပဲနေတယ်1000ပြည့်အောင်မနေဘူးအဲ့ဖះတွေရဲ့လောကဓမ္မတာပဲဒါပေမဲ့အဲ့ဒီနှစ်ပေါင်း80မပြည့်မကျင်ဖះတွေကိုဘယ်သူမှလည်းတက်လို့မရဘူးဘယ်သူမှလည်းလှုပ်ကြံလို့မရဖះတွေဘာမှလည်းမဖြစ်ဘူးဖះတွေကိုဘယ်သူမှလည်းကာကွယ်ပေးစရာမလိုဘူးဘယ်သူမှလည်းစောင့်ရှောက်ပေးစရာမလိုဆိုတော့ဘုန်းဘုန်းတို့ကဲအဲ့ဒီမှာတိရူဇာတော်ဘုရားကြီးကယဟန်900ကိုသူ့ကိုလှုပ်ကြံလို့တက်လို့မရအောင်ခေါ်သွားရပါတယ်ဆိုတော့ယဟန်900ကိုမြတ်စွာဘုရားကလူသားတိုင်းကလှုပ်တယ်လို့မဖြစ်သွားဘူးလားကဲစဉ်းစားကြည့်နော်အဲ့ဒါမြတ်စွာဘုရားကိုဆွဆွဲပုတ်ခတ်စော်ကားလိုက်တာပဲအမြတ်စွာဘုရားတော်မှသူ့ရဲ့အသက်ကိုကာကွယ်ဖို့အတွက်သူလုံခြုံဖို့အတွက်ယဟန်900နဲ့လူသားတိုင်းကလှုပ်ရတယ်ဒါဆိုရင်အဲ့ဒီယဟန်ဝတ်တဲ့ပုံကိုယ်တွေကနိဗ္ဗာန်ချမ်းသာကိုရဖို့အတွက်ယဟန်ဝိတ္တလာမြတ်စွာဘုရားကိုလူသားတိုင်းကလှုပ်ပေးဖို့အတွက်ယဟန်ဝိတ္တလာဒါဆိုရင်မြတ်စွာဘုရားကသူ့အသက်မသေးအောင်ပဲဒီယဟန်တွေကိုလူသားတိုင်းကလှုပ်ခိုင်းတာဒီယဟန်တွေအတွက်ဘာမှမကြည့်ပေးဘူးလားအဲ့မှာလူအခွင့်အရေးတွေအများကြီးဖြစ်လာပြီလေဒါဆိုရင်မြတ်စွာဘုရားကလူအခွင့်အရေးကိုမလေးစားတာလားတန်ဖိုးမထတာလားဘ ᱹ ဒုသေးသေးငတိမာရင်ပြီးရောဆိုတဲ့စိတ်ထားမျိုးလားအဲ့ဒီမှာဘုန်းဘုန်းတို့ question တွေအများကြီးတက်လာတယ်မြတ်စွာဘုရားကိုဆွဆွဲပုတ်ခတ်တယ်လို့ဖြစ်သွားတယ်မြတ်စွာဘုရားကလူအခွင့်အရေးကိုမလေးစားမလိုက်နာတယ်လို့ဖြစ်သွားတယ်မြတ်စွာဘုရားကအခုမှရဟန်းဝင်လာတဲ့ရဟန်းတော်လေးဒီ900ကိုလူသားတိုင်းကလှုပ်တယ်လို့လူဖြစ်သွားတယ်ပြီးတော့မြတ်စွာဘုရားပါရမီဖြစ်ခဲ့တဲ့လေးသိချင်းတဲ့ကဘာတသိန်းကိုအထင်သေးအမြင်သေးပုတ်ခတ်ဆွဆွဲရာရောက်သွားတယ်မြတ်စွာဘုရားကိုတာမင်ညာညပောက်ကူလေးတစ်ပါးဖြစ်အောင်ကိုပြောပလိုက်တယ်။ကစင်းစားကြည့်နော်။စကားတွေကအများကြီးတက်ရောက်သွားတယ်။မြတ်စွာဘုရားကိုဆွဆွဲပုတ်ခတ်ပြီလို့အများကြီးဖြစ်သွားတယ်။မြတ်စွာဘုရားဒီယဟန်900ကိုသူ့ရဲ့လုံခြုံရေးအတွက်သူ့အန္တရာယ်အတွက်လူသားတိုင်းကလှုပ်တယ်လို့ဖြစ်သွားတယ်။ဒါဆိုမြတ်စွာဘုရားကအတ္တကြီးတဲ့ပုဂ္ဂိုလ်ကြီးပေါ့။သူအသက်မသေးဘူးယဟန်900ကိုသူအသုံးချတယ်လို့ဖြစ်သွားတာပေါ့ကဲစဉ်းစားကြည့်လေသူများပါတာဒီဒါကြားရင်ကိုဘုန်းဘုန်းတို့မြတ်စွာဘုရားကိုဘယ်လိုဖြစ်သွားမလဲဘုန်းဘုန်းတို့မြတ်စွာဘုရားကိုအထင်သေးမြင်သေးဖြစ်သွားမှာဟာသူတို့မြတ်စွာဘုရားကြီးကကျန်သူအသက်မသေးဘူးအတွက်သူအသက်လုံခြုံရေးအတွက်ယဟန်900ကိုလူသားတိုင်းကလှုပ်တယ်ယဟန်900ကိုထိုးကျွေးတယ်ရန်900ကိုလုံညိုရင်းယူခိုင်းတယ်ဒါဆိုရင် तू ပါရမီတွေဖြည့်လာတာဘာအတွက်ဖြည့်လာတာလဲပြီးတော့မြတ်စွာဘုရားရဲ့ဒီပါရမီတွေကိုလည်းစော်ကားပုတ်ခတ်တယ်လို့ဖြစ်သွားတယ်အထင်သေးအမြင်သေးဖြစ်သွားတယ်မြတ်စွာဘုရားရဲ့အလွန်အင်မတန်မှနှိုင်းရှင်လို့မရတဲ့ဂုဏ်တွေကိုတည်တည်လေးဖြစ်အောင်ပြောလိုက်သူဖြစ်သွားတယ်မဲဆော်ဘုရားတည်တည်လေးဖြစ်တယ်လို့ဖြစ်သွားတယ်။မဲဆော်ဘုရားဆိုတာသူများတက်လို့မသေးဘူး။ဘာလို့မသေးတာလဲ။သူလေးသိချင်းနဲ့ကဘာတသိန်းပါရမီဖြည့်လာတဲ့အတွက်ကြောင့်သူ့မှာလှုပ်ကြံလို့မရအောင်။အဲ့လိုဂုံထုဝိသေသနဲ့ပြည့်နှက်နေတဲ့မဲဆော်ဘုရားကိုတည်တည်လေးဖြစ်အောင်လှုပ်ပလိုက်တယ်။ဆွဆွဲပုတ်ခတ်ပလိုက်တယ်။မဲဆော်ဘုရားကလူအခွေးတွေချိုးပေါက်တဲ့ပုံကိုကြီးဖြစ်တယ်လို့ပြောပလိုက်တယ်။မြတ်စွာဘုရားကိုနိုင်ငံသားသားတွေကအထင်သေးအမြင်သေးအောင်လှုပ်တယ်လို့ဖြစ်သွားတယ်။အလိုလိုနေတဲ့မြတ်စွာဘုရားဂုံတိတ်ခါတွေကြဆင်းသွားတယ်။စဉ်းစားကြည့်။ဘာမဟုတ်တဲ့မင်းအောင်လိုင်းလိုကောင်တယောက်ကို
กากวยบีบุกูกูกวนนี่เนี่ยเมษอพยากูซซวยปุ๊กขะดามิวรอมะผิดติงอูลีเปียฮอดะเนาะบามุเดเมี่ยวไลลูกองมูตะกองกูกากวยบีบุอั่วเนี่ยเอ๊ะเหมี่ยวเปิ่นบีสกาเปียวบีบุอั่วเนี่ยกูกูกวนนี่เนี่ยเมษอพยากูรออ้ายลูมะซซวยติงอูลีมะปุ๊กขะติงอูลีดาพะพะโนบอราบะตาเดียวนี่เนี่ยเปียวปันกวยสิเดดีตาธนากูตุบายนามะหมอกู ที่พระยาโกตุบายนะหมอตุแลบุราบาตาวินเตี่ยวเวพระพุทธรูปแลบุราบาวินเตี่ยวเวถ้าเจ้าห้อยเห็นหอดเหมห้อยเหมหอบุสุดาတော့พระพุทธรูปว่าเวบันปันกวินရှိတယ်ပြောစုပန်ကွင်ရှိတယ်พระพุทธรูปမျက်စောဘုရားကိုဒီလိုဆွဆွဲပုတ်ခွက်ပန်ကွင်သူ့မှာမရှိဘူးဒါမျက်စောဘုရားကိုအထင်သေးအမြင်သေးဆွဆွဲပုတ်ခွက်လိုက်တာပဲသူ့ရဲ့စကလုံးကြောင့်မျက်စောဘုရားဟာလူခွင့်ရည်တွေချိုးပေါက်တယ်လို့ဖြစ်သွားတယ် မြတ်စွာဘုရားကိုဂုံတတ္တိတွေစွန့်ရည်တတ္တိတွေအင်မတန်မှကြဆင်းသွားတယ်တခြားဘာသာကြားတွေကမြတ်စွာဘုရားကိုအထင်သေးမြင်သေးเสียဖြစ်တယ်ဟာမြတ်စွာဘုရားကတာမန်ပုဂ္ဂိုလ်ပါပဲကွာဒါကြောင့်သူကလုံခြုံရေးတွေယူရတာပေါ့ဒါကြောင့်သူကလူသားတိုင်းကတွေလုပ်ရတာပေါ့အဲ့ဒါဘာမျိုးတက်ရောက်သွားတယ်တကယ်တော့မြတ်စွာဘုရားကဘာလုံခြုံရေးမှလည်းယူเสียမလို့ဘသူတက်လို့မှလည်းမသိ แต่ตู้กูไรเปล่าท่าล่ะง้าวบดุตะลุมาไม่ตีอูเด้อเพราะไอ้สกาตลอดๆลีกูพระพุทธบาตาตาธนาด้วยพุทธบาตาด้วยอิมตันมาถี่ไก่เน่นน่ะเลยสกาลงตะลงพระพุทธเมษอพระยาเยกงเทศกาลีกูอมยาอีจะเส้นตั้วหน่ายเนี่ยสกาลงตะลงพระยากูอถินเทอมีนเทผิดอ๋อซั่วๆปุ๊กขะไล่เดสกาลงตะลงผิดตัวอะไร ကိုဘာသာတရားကိုကိုမျက်စောဖရားကိုအဲ့ဒီလိုအထင်သေးအမြင်သေးဆွဆွဲပုတ်ခတ်လာတဲ့ဘသူကိုမဆိုဘုံတို့ကကောင်းကောင်းမွန်မွန်ပြန်လဲပြီးတော့ခြေပါလို့ရတယ်ပြောဆိုလို့ရတယ်ဝေဖန်လို့ရတယ်တုံ့သက်လို့ရတယ်ဒါပေမဲ့ဆဲဆိုတာတွေလှောင်ပြောင်တာတွေတော့မလုံးသင့်ဘူး ဒီတိတကူဆရာတော်ကြီးမှာတီလာရှိတယ်တမာရီတွေရှိတယ်သူကျင့်ကြံကြိုးကိုအားထုတ်တာတဲ့ဝိပဿနာတရားတွေသူ့မှာရှိတယ်ဘုရားတို့ပြည်သူတွေကလောင်ပြောင်မိမယ်ဆဲဆိုမိမယ်ဆိုရင်ငရဲကြသွားနိုင်တယ်ဘုရားတို့ကြိုးစားအားထုတ်နေတာတော်လန်ရေးဖြစ်တယ်ဒါမဲ့တော်လန်ရေးဆိုတဲ့စကားလုံးတစ်လုံးနဲ့ဘုရားတို့ပြည်သူတွေကိုဘုံဘုံကငရဲမကြစေခြင်းဘူး ဖဖို့လို့ပုဂ္ဂိုလ်ရှိနေပါလျက်နဲ့ဖဖို့လို့ပြည်သူတွေငရဲကြရမယ်ထုံးတယ်မရှိဘူးရာဇဝင်ရိုင်းသွားမှာပေါ့ရာဇဝင်ရိုင်းသွားမှာပေါ့အဲဒါဖဖို့လို့ပြည်သူတွေကိုမျက်စောဖေကကိုဘာသာတရားကိုထိကြိုက်လာတဲ့ဘသူကိုမဆိုကောင်းကောင်းမွန်မွန်ပြန်လဲပြီးတုတ်ပံခြေပပါမဆဲဆိုကြပါနဲ့မလောင်ပြောင်ကြပါနဲ့ဖဖို့လို့ပြည်သူတွေငရဲကြတတ်တဲ့ဆို